ရင်းစလက်တင်ဆက်ပေးကြတာကတော့ကိုစည်သူမောင်ရီသားတဲ့လူမှန်နေရာမှန်လူအဖွဲ့စီဆိုတဲ့စောင်းပါလီပဲဖြစ်ပါတယ်စစ်ကောင်စီဟာအခုချိန်ထိအောင်မြင်နိုင်င်းနဲ့အုတ်ချုပ်ရေးကိုအောက်ခြေအဆင့်ထိမထူထောင်နိုင်သေးပါဘူးရန်ကုန်နဲ့မြို့ကြီးအချို့မှာရက်ွက်အုတ်ချုပ်ရေးမှုယုံတွေဒီရက်တရက်ပတ်အတွင်ပြန်ဖွင့်တာ เอสีนไคซะเปลี่ยน account เผาะละราหะศิตาเยลูกอมยูรอะเนซง2รอบแล้วมาไม่ปายินไม่ชี่เนยิงอุจี้สู่เรซื่ออึซลอกกองรี่ยงหนองมะถ่านเยมะลุ่ยเยเดอฉีหนีมูบะต้ายบีฉีหนีเปียเปียหนีลูตาเนยนิวินสิดตโลโลเนดำยัต่ายเยดาพုံปะซันชุยปิสิอโกงมะเยหนีดาบะมูเนอโชมาตัตรี่ เยอเดนทอราပြည်သူလူထုအားလမ်းပေါ်မထွက်ဖို့အချိန်လမ်းပေါ်ထွက်ဖို့အချိန်ပြန်ယူနေကြပြီးရပ်ပိုင်းအတွင်းကိုကြွေးကြော် ची တက်နေကြတာတွေကိုပြန်လဲမြင်တွေ့လာပါတယ်နေ့စဉ်နဲ့မြမြို့နယ်တောရွာတွေမှာ ची တက်ဆန္ဒပြမှုရုတ်တရက်တွေကိုကြည့်ရင်အဲ့ဒီအချက်ကိုမြင်သားစေပါတယ်ဆန္ဒပြလှုပ်ရှားမှုများ ची တက်မှုများမှာမြို့နယ်စခန်းရဲတွေကို၀င်မဆိုင်ပါနဲ့ စစ်တပ်လုံးထင်းရဲတရင်ကားတွေကလည်းဂယုပြကြဖို့ပါစစ်ကောင်းစီယာသူတို့ရှုံးနေသောစစ်ဗိုလ်ချုပ်တွေကိုယ်တိုင်တည်းပြုတ်မိပါတယ်ပြည်သူလူထုရဲ့စိတ်ပိုင်းပြတ်မှုတစ်ခုဖြစ်တဲ့လုံးဝအုတ်ချုပ်ခွင့်မရစီရငင်းပယ်မှုနဲ့အတူအာမတန်လူမန်ရှော့နေချင်းဟာထိုးမဲ့စင်နောက်တန်းဆုတ်နေတဲ့အခြေအနေတစ်ခုသာဖြစ်ကြောင်းအာနာလူစစ်ကောင်းစီကောင်းကောင်းနားလည်ထားပါဗျာ ခုတခါမ <hi> ှာသ <hey. S 2> ူတို့ရဲ့န exactly. ိုင်ငံကြီးထွတ်ပေါ့ဖြစ်စစ်ကောင်စီဘက်ကအာဆီယံကိုနဘူးနဇာလှုပ်ပြီးပြေလည်ရေးလမ်းကြောင်းတော်လကောက်သူတို့ရဲ့2008ချီဥ်အောက်ကနိုင်ငံကြီးအခွင့်အရေးကိုဘူနီမြဲကြားနေမြဲပြန်ဥလဲဖို့အာဆီယံရဲ့ကြားဝင်ဖြေလုံးမှုနဲ့နိုင်ငံတကာကိုလှည့်စားဖို့ကြံစီနေပုံရပါတယ်ဆရာနာရှင်စန့်ကျင်ရေးနှွေဦးတော်လန်ကြီးရဲ့အရှိန်အဟုန်ကြောင့်ပြည်သူတွေရဲ့နိုင်ငံကြီးရည်ချင်းကမြင့်တွားခဲ့ပါပြီ 2021ဖေဖော်ဝါရီ1ရက်နေ့မတိုင်ခင်ကနိုင်ငံကြီးအခင်းချင်းမျိုးကိုပြန်မလို့ရင်တော့ပါဘူးနောက်ဆုံးပြန်မလှည့်ချင်တော့ပါဘူးရင်းထားတဲ့အတက်တွေတွေးတွေကိုဘသူတွေအစားပေးမလဲပြီးဆက်ခဲ့ရဘူးနဲ့ထိုက်တန်တဲ့အခြေအနေတစ်ခုခုပဲရယူခြင်းမာတော့တယ်လည်းလက်နဲ့အာကိုပြီးအကြောက်တရားကိုတီဆောက်အာနာထူထောင်တဲ့အစိုးရမျိုးကိုလုံးဝအလိုမရှိပါဘူးပြည်သူစံတော်ကိုအခြေခံနဲ့အုတ်ချုံမှုကိုသာအလိုရှိကြပါတော့တယ် ကိုယ်ပြည်သူကိုရရဆက်ဆက်အကျဉ်ဖက်ပြီးကိုယ်တိုင်းတတ်ခဲသူတွေရဲ့သွေးဆွနဲ့လက်ကိုပြန်လက်ဆွဲနှုတ်ဆက်ဖို့ကံလန်းချက်တွေကိုလက်ခံဆွေးနွေးဖို့ဆိုတာဖြစ်လာနိုင်မှာမလားသတိကြီးကြီးထားစဉ်းစားဖို့ပါကိုဘကပြင်းစင်စရာရှိတာဆက်ပြင်းစင်ကြဖို့သာလိုတာပါစစ်တက်ဟာကိုနဲ့မဆိုင်နဲ့လွတ်တော်တဲ့အချောင်းဝင်းထိုင်းတာမျိုးနိုင်ငံကြီးအုပ်ချုပ်ရေးယာတူးတွေခက်တီတီယူထားတာမျိုးကိုလာမဲ့အနာဂတ်ကာလ forward democracy ပြည်တော်စုမှာလုံးဝမရှိမှဖြစ်มาပါဓမ္မတာငင်းငံသားများဝပြောတဲ့လူမှန်နေရာမှလူအဖွဲစီးတခုပြန်လေတီစောက်နိုင်มาပဲဖြစ်ပါလေအရေးတော်ဘုံအောင်ရမယ်ရုပ်မှရက်ဆက်အကျန်းဖတ်စေုပ်စုမုတ်ချကြာဆုံးအောင်မှာ